Okay, but you know, the good, you know, let me judge. I you, Bobby. Okay. They are, you know, Bobby, Tamai Wayne and the Mindjama City. Now, you know, you have a ballet, don't you know, a colon, who did any and Yang, you know, for some who did it, you know, the Santa Bio or Santa Bio, so did it, you know, who a Biamasu, the Lenaji, the Lone, Tangia. ညာလာတကြောင်တော့ချက်ဒီပါပေါ့ရန်စီကြီးလာတကြောင်ဆိုတော့ကျွန်တော်အပြင်းမမဆန်းတော့ပဲနဲ့ဟိုကျွန်တော်တို့ဒီတိုက်ပွဲတော့မှာပဲဆန်းလိုက်တယ်ဒီနေ့15လုံးကျွန်တော်တို့ပြစ်ခဲ့တယ်ညမှာ15လုံးတလုံးအကုန်လုံးစစ်ဖြစ်တယ်ပဲကွလက်ရှိနေထားတော့အခက်ခဲတော့တော်တော်လေးကိုရှိပါတယ်ဗျဘာလို့တော်တော်လေးရှိတယ်လဲဆိုတော့ကျွန်တော်တို့မှာကဒီအန်ယူဂျီရဲ့ ပကဖာဒီပကဖာဒီပကဖာတော့ထားတော်လေးသူတို့ရဲလို့ဆိုတော့ပကဖာဒီရဲ့ထောက်ပြမှုလည်းမရှိသေးဘူးတော့ကျွန်တော်တို့ကတော့ခုလုံးလုံးစဲတော့တော်တော်လေးကိုခက်ခဲဖြစ်ပါတယ်ကျွန်တော်တို့ခုဆိုလို့ရှင်ဒီပေါ်ရန်ဘူးအောက်ပိုက်ဆိုလို့ရန်ဘူးရှိတယ်နောက်ကြဒီဟိုပေါ်ထုတ်လို့မှုပစ္စည်းတွေတန်ဖိုးတန်ပိုက်ဖိုးရှိတယ်ပြီးတော့ဖြတ်ဖိန်းခေကြောင်းဒီဘုံတက်ဆက်ဖို့ပေါ့ဗျာဆက်လိုက
ခဏရင်တော့ခဏရင်တော့ကြာတလုံးပြီးတလုံးအလိုမျိုးဒီရှိမလဲပြင်လို့ရတယ်အားလည်းပြင်တာပေါ့ကိုရကျွန်တော်စွမ်းလာဘူးပြင်လို့ရတယ်ဟာကျတော့လေကျွန်တော်တို့အစ်စ်ဝယ်ရတာပေါ့ဒီနေ့ရောဆိုရင်ကျွန်တော်ပထမဆုံးတပြေးအေးပွဲကနေကျွန်တော်တို့ပါခဲ့တာပဲဒီနေ့ပွဲဆိုကျွန်တော်ဒီနေ့ကျင်းပိုင်းနေလဲကျွန်တော်တို့ တိုက်ပွဲအတွက်ကျွန်တော်90%တကွယ်ရှိသွားပြီလက်မှတ်ထုတ်လို့မပိုင်းမှာကတော့ဘောကျွန်တော်တို့အနေနဲ့စက်ပြီးစူးစမ်းစက်ပြီးတော့တိုက်ပွဲဝင်ဖို့စက်ပြီးဒီထုတ်လို့ရည်တွေဆက်လို့ဖို့ဆိုတာကျွန်တော်တို့အတွက်အလိုအဆောတော့ခုလုံးလုံးစင်ငွေပေါ့ဗျငွေရှိမှကျွန်တော်တို့ဒီဒေါ်လာရဲ့လေလုတ်လို့ရမှာညောက်ချက်ဒီနေ့ဆိုကျွန်တော်တိုက်ပွဲတစ်ပွဲပွဲထွက်မဟိဆိုကျွန်တော်တို့စီဖို့ကနေဆုံးတသ